然后你们那里有个无线电话，可能都老一辈们那啥，老一辈送给的，是用来那么呀，那得把骗的呀，对呀。再来说，是用来那不露面骗的呀，对呀。要出差才细的，是不是？谁家骗的呢？那老母还没见面呢，阿勇就去了干嘛？就话。ရီယာပြင်နေပြီဒါနဘလူမင်းလည်းဖြစ်တယ်။နောက်ဦးဇင်းတံရနဲ့လည်းပါရမီဆက်ရှိလို့လာပြီးတော့ကတ္တာဖြစ်နေတယ်။နောက်ဦးဇင်းတံရပြောမလို့ပဲမျက်လုံးဖွင့်လိုက်တာနဲ့နဘလူမင်းအဲတပီးတော်ကရက်ခပါပဲဒါပေမဲ့တိန်ကူဆရာတော်ကြီးကိုတချို့တကားကြီးကရင်းနေကြတယ်ပြောနေကြတယ်ပေါ့နော်။ဒီရှိဒီနောက်ပိုင်းဖြစ်တယ်မှာအင်းကူစရာတော့ယူဘလူးတစ်ပါးနေပြီးတော့အယူထမ်းမှဝင်ပြီးတော့ဒီနန်လွတ်ဖို့ပြိနေပံပြီးဖို့ပြောတယ်ဘလူးဝင်နေဆိုတာတပီတော့အဲ့လိုမဆုလို့ကျင်ဘူးတပီတော့ရက်ခတိုင်းကလည်းစိုးရမှာမဟုတ်တာကောင်းနေကောင်းနေအရိယာရက်ခတွေအများကြီးရှိတာဟုတ်အဲ့တော့ဒီဘလူးမင်းဆိုတာတဲ့ဒီမာနတ်ရဲ့တိုက်တွန်းချက်ကြောင့်ဖြစ်တယ်လို့ပဲတပီတော်ကတော့ယူဆပါတယ်။နောက်တပီတော်ကဒီဘုရားပြိဘုရားရှင်လက်ထက်ကလေးကရှင်သာရိပုတ္တရာပုတ္တရာအဲ့ဒီမှာမနဲ့စောစောမှာဥကောင်းရိတ်တယ်ပေါ့ဥကောင်းရိတ်ပြီးတော့မှဇန်တမဘတ်ဝင်စားတယ်။ဥကောင်းရိတ်ပြီးတော့ရေချိုးဇန်တမဘတ်ဝင်စားနေတဲ့အချိန်မှာကျတော့ဥကောင်းကနေအောင်ကြီးနေဆိုတော့လင်းလက်တော့ပြောင်းနေ။အဲ့မှာဘလူးနှစ်ပါးကောင်းကင်ကနေသွားတဲ့ချိန်မှာဘလူးတစ်ပါးဒီရှင်သာရိပုတ္တရာဆိုတော့လည်းတည်တယ်။အဲလက်သီးနဲ့အရင်ထိုးကျင်တယ်။လက်သီးထိုးလိုက်လို့ရှိရင်လည်းငရဲကျမှောက်တည်တယ်။အဲအဲ့ဖြစ်ဖြစ်လေးကိုဦးဇင်းတံရာလည်းတည်မှာပါ။အဲ့မှာလက်သီးနဲ့ထိုးလိုက်တဲ့ရက်ကတော့ငရဲပြီးရောက်သွားတာပေါ့နော်။အဲ့မဲ့သူနားမှာပါရရက်ကတော့ရိယာပြတ်သွားတယ်ပေါ့အဲအဲ့တပီတော့အလောက်ကြော်လို့ရှင်ဦးဇင်းသံရတိပါပြီအဲ့တော့ဦးဇင်းသံရနေလဲဒီငရေကြွားရရက်ခကိုမေတ္တာပူဝေဖို့လဲတပီတော့မေတ္တာရက်ခံပါလေတီးတန့်ပူဝေဖို့ပေါ့ဦးဇင်းနေနဲ့ကကိုရောနေနဲ့နေ့တိုင်းမေတ္တာပူနေတာစကြဝဠာနဲ့ရစေမြန်နာတဲ့အောက်အကုန်လုံးပို့နေတည်တယ်ဒါပေမဲ့ဒီရက်ခကိုလည်းပို့ပြီးဘူးမသက်ရက်ခံချင်တာလည်းပါတယ်နောက်တစ်ခုကတချို့တပီးတော့ကလာပြီးတော့ဥစဉ်ရောပါရမီဖြည့်မှာပါပါရမီဖြည့်တယ်ဆိုတော့ဥစဉ်ကလည်းတပီးတော့ပါရမီပြန်ဖြည့်မယ်ပြန်လည်းအပြည့်ပေါ့နော်တပီးတော့ရဲ့အရင်ဘဝတည်းကဆက်ဆက်မှုလည်းဥစဉ်တည်ထားပြီးဖြစ်မှာပါဆိုပြီးတော့သူ့လက်ထမှာပါတဲ့ဒီရုပ်လေးပေါ့နော်ရုပ်လေးပဲသူကဘလူးရုပ်လေးပေါ့လူကြီးတော့ကြတော့ဒီကိုယ့်ရဲ့ကုတို့ကံကြောင့်ဖြစ်တဲ့နတ်ဘလူးဖြစ်တဲ့အတွက်မာနလူမျိုးတကူကြီးတဲ့နတ်တွေနဲ့တွေ့ပြီးတော့သူရဲ့တိုက်ခတ်ခံရတော့မှကိုယ့်ရဲ့ကုတို့ရှိနေတဲ့ဒီရုပ်ကြီးကပျောက်သွားလောက်တိုက်ခတ်ခံရတဲ့ရှိခဲ့တော့လေပြန်ပေါ်ပါတယ်ဘလို့မှဒီကုရုကံအချိန်ကိုရှိတဲ့အထိတတန်ရှိနေမှာပါတချို့ဒီလိုရှင်းရလင်းရမယ့်ကိစ္စတွေကြတော့ဒီဆယ်ဝန်းနဲ့တို့ရတယ်သူတို့နဲ့ပတ်သက်တဲ့ဟာလောပဲရှင်းနိုင်မှာဒီအကျံပဒံပေါ့နော်အကျံပဒံဆိုတာမဟုတ်ပါဘူးဒီလိုကိုရောအနေနဲ့ရှင်းစရာမတင်တဲ့ဟာလေးမျိုးဆိုလို့ရှိရင်တပီတော့ကြည်ကျက်ပြီးတော့ဆောင်ရွက်ကူကြည့်ပေးပါပါ။တိုက်ချုပ်စုရာနာမည်ကြီးကလည်းသူ့ဗန်နေသူသူ့တိုက်နေသူတောင်းယူနေတော့ဒါပေမဲ့လူအိုင်လူအပ်သူတို့တော့ကိုတော့လာကူညီပါပါ။ပြီးတော့ရုပ်ကစိုးမင်းဒီเจ้าမှာရုပ်ကစိုးမင်းဖြစ်တာရုပ်နဲ့နဲ့စစ်တူကြီးကလည်းသူကလည်းအစင်မြင်တော့တခြားလှုပ်တောင်းလည်းရှိပြင်မဲ့လူအပ်သူတို့တော့လာပြီးတော့ကူညီပါပါ။အဲ့တပီတော်ကကြတော့တပီတော်နည်းနည်းကျန်နေတဲ့ပါရမီကိုလည်းလာဖြည့်ရင်ကိုရောရဲ့ပါရမီဖြည့်မှုလည်းကုညင်းနေပေါ့အဲ့တပီတော်ရဲ့ပေးထားတဲ့ဒီအယုတ်လေးကိုကိုရောကိုတယောက်ထည့်ထားလိုက်ပါအ
အဲ့ဒါကိုရဘာမှဟိုဖြစ်เสียမလို့ကိုတော့တကူခုတပီတော့ကိုကြီးနိုင်တဲ့အန်ဒီမျိုးမြင်ပြီးဆိုတော့တပီတော့ဒီချက်ချင်းရောက်လာပြီးတော့ဆောင်ရွက်ပြီးပါပါအဲကိုစင်းတံရာလည်းဒါဆိုကျူးစူးတင်တယ်ပဲပြောရမှာပေါ့ဒီဘဝအစစကဆရာတပည့်တွေဖြစ်ခဲ့တယ်ဆိုပေမဲ့လည်းတန်းကျုံမီကျုံကိုင်းမီပေါ့နော်တယောက်ပေါ့တယောက်အပြန့်လဲကောင်းခဲ့ကြတာပဲအခုတကားတော့ယက္ခကအရိယဖြစ်နေပြီဆိုတော့လည်းဦးစင်းကျင့်တတ်မိပါတယ်အဲ့လိုပြောလဲတော့ယက္ခမြန်အဦးစင်းကဒါပါရမီဦးစင်းတကယ်ရာအရိယဖြစ်မယ်ဆိုဖြစ်တာကြာပြီပေါ့ငါကိုကလေးကဒီဘဝလူစားဖြစ်ကလေးလူမဖြစ်ခင်ကလေးအရင်ဘဝကလေးကအရိယစည်ရင်ဝင်မိတာပါပဲဒါပေမဲ့ဦးစင်းလည်းအခုလူဘဝနဲ့လာပြီးတော့ကုလိုကောင်းမှုတွေပါမီပြည့်စက်စရာတွေဒါနပြုစရာတွေဒါတွေကိုလှုပ်ချင်လို့တာလူပြီးလာလိုက်တဲ့အတွက်ကြောင့်ဒီယဟန်ခံလိုက်တာပေါ့နော်ယဟန်မခံဖြစ်လို့ရှိရင်လည်းဒီလူဝတ်နဲ့ကိုဖြစ်မှာဒါပေမဲ့ဦးစင်းကယဟန်ခံလိုက်တဲ့အတွက်ပုံပြီးတော့လည်းကိုကြီးဆောင်းရှောက်လို့အဆင်ပြေသွားတဲ့အတွက်ကြောင့်ယဟန်ခံလိုက်တာဆိုလည်းတပည့်တော်သိပါတယ်တပည့်တော်ဘယ်လိုမျိုးကိစ္စမှာကုမလဲဆိုတော့ခုနတပည့်တော်ပြောတဲ့အဆက်ကြောင့်လည်းရခကြီးလိုမျိုးပေါ့အစွမ်းလည်းရှိတယ်အဲဒေါရလည်းမထိန်နိုင်ဘူးဒါမျိုးတွေကြတော့တပည့်တော်တို့ကဖြောင်းပြပေးမှာပေါ့နော်သူစိတ်ကျဉ်တော့အောင်လေသူကူကူစိတ်ကျဉ်တော့အောင်ဆောင်ရွက်ပေးမယ်ဒါပေမဲ့ဒီလူတဏှာရှိမဲ့တဏှာမှာဒုက္ခရောက်မှာဒီမလို့ဖြစ်အောင်လေပြောပေးမယ်ပေါ့အရင်တော့တပည့်တော်ဒီစိတ်မရှိပါဘူးဒီနေရာမှာဥစဉ်တံမရစဉ်းစားမိလိုက်တယ်ပေါ့နော်အရင်တော့ဒီစိတ်မရှိဘူးဆိုတော့သူအရိယာမဖြစ်ခင်တော့ဒီလိုမျိုးစိတ်မရှိဘူးညက်ခဆိုတော့ကျန်ကျန်တန်တန်နေနေတော့ဆန်တာပေါ့နော်ဟိုနတ်စစ်တူကြီးတွေဆိုတော့လေကျန်ကျန်တန်တန်ပုံစံရှိတယ်ဒါပေမဲ့အရိယာဖြစ်သွားတော့သူကအဲဒီညံကပို့ပြီးတော့ပွင့်လင်းသွားတာပေါ့နော်ဒီအလုပ်တစ်ခုလုပ်လို့ရှိရင်လည်းဟိုသစွထူတာတွေပဲနေရတဲ့ဘောပေါ့နော်အမဒီညက်ခကအခုအရိယာဆိုရင်မဲ့now ဒဇင်တက်တော့မှာပါ၄ဆင့်ရှိတဲ့အချိန်မှာဒုတိယဆင့်ရဟန္တာပြည့်တည်တဲ့ကို၄ဆင့်ရှိတဲ့အချိန်မှာဒုတိယအဆင့်ကိုအခုဥစဉ်တံရာနဲ့အတူတူပါရမီလာဖြည့်ပြီးဒုတိယအဆင့်ကိုတက်မှာဖြစ်တယ်ဥစဉ်တံရာအဲ့ဒါကိုမြန်လိုက်တယ်ပေါ့နော်ဒါနဲ့တော့ဒါကြောင့်ဒီပါရမီလာဖြည့်တာပဲဆိုတော့လည်းသိလိုက်တယ်ကောင်းပါပြီပေါ့တကတော့လူရှိတာကိုလည်းပြောပါဘူးတကတော့တော်တော်လေးကိုလည်းလေ့လာထားပြီးသားပဲကိုယ်တော်နေနဲ့ဘာမှတရားတွေပဲကြားစီရမလို့အောင်တကားပြောပြီးသားဖြစ်တယ်တကားယက္ခဒါပေမဲ့ဘလူယက္ခဖြစ်တယ်ဆိုတာလဲပုံနေပမာတွေနဲ့ပြောပြီးသားဖြစ်တဲ့အတွက်ကိုတော်ထွေးထူးပြောစရာမရှိပါဘူးဒါနဲ့ယက္ခမင်းကအခုစုငါတဲ့ကဒီတောင်စင်မှာပဲနေတာလားဒီတရိန်နာတိကိုတက်နေတာလားဒါနဲ့နှစ်ရတွေ့နေလို့ဆိုတော့ဥစဉ်တံရမီတော့တပီတော့အခုလို့တောင်စင်နဲ့ဘလူမင်းပါပဲတပီတော့ဒါပေမဲ့လိုအပ်ရင်ဒီတာဝန်နာရီတက်ပြီးတော့တကြားမင်းကိုသွားပြီးတော့ဒီလိုအပ်တာတွေကိုပြောပြရတာရှိသေးတယ်သူကအမြဲတမ်းမတက်ပါဘူးတခါတလေမတက်မဖြစ်မှအကြတက်တာပါဒီတာဝန်ယူပြီးတော့တချို့နေရာတွေမှာစီစဉ်ပေးရတယ်ရှိလို့ပါနောက်တစ်ခုအဲ့လိုစီစဉ်ပေးလိုက်လို့လည်းတပီတော့အခုလူပြီးလာပြီးတော့ဦးစင်းတန်ဦးစင်းနဲ့ကိုရောနဲ့လာပြီးပြုတ်ပြန်ပွင့်သွားတာပါတကယ်လို့ကတပီတော့တောင်စင်မှာပဲနေပြီးတော့ကိုပေါင်းကိုကိုဝင်းဝိုင်းမှာပဲလုံးစရာရှိတာလုံနေတော့ဒီဒါလည်းပွင့်ဖို့မရှိဘူးပေါ့နော်အဲ့ဒါဘလို့ဆက်ဆက်လဲကြည့်လဲခဏတပီတော့ပြောသလိုဦးစင်းကလူဝတ်နဲ့နေရင်လည်းဦးစင်းကအရိယာဖြစ်ချင်တယ်အရိယာဖြစ်မယ်သူဒါပေမဲ့ဦးစင်းကယဟန်ပြုတ်လိုက်တဲ့အတွက်အဲ့မှာတပီတော့ဟောပါဟိုမှာသွားပြီးတော့တနီးဟိုတွယ်ဝိုက်တဲ့နီးနေပေါ့နော်ဟိုမှာသွားပြီးတော့ကောင်းကျူးရသွားတယ်ဘာလို့ဆိုဦးစင်းကမေတ္တာပို့အများဝေးတာဟုတ်ကောင်းကျူးရတဲ့အတွက်ဒီတောင်စင်မှာမနေဖြစ်ပဲနဲ့ဒီတောင်ဝင်နေထပ်ပြီးတော့လုတ်ဖြစ်သွားတာပေါ့နော်လုတ်ဖြစ်တော့အဲ့မှာပွင့်ထွက်သွားပြီးတော့ကျိုပြီးတော့နောက်မှဖြစ်မဲ့ဟာအရင်ကောင်းမှုဖြစ်သွားတယ်ပေါ့ဆိုဒီနေရာမှာဦးစင်းတောင်ရာတိလိုက်တယ်ရက်ကမင်းပြောတဲ့ဘောကလူဘဝအနေနဲ့ဆိုရင်နောက်လူဘဝတသန်းလောက်မှတော့သူကဒုတိယအဆင့်ကိုတက်မှာဒ
ဒါပေမဲ့အခုလိုဦးဇင်းတံရရဟန်းဝန်းနဲ့သူကလာပြီးပါရမီအတူတူလှုပ်လိုက်လို့ရှင်ဒီနောက်ဘဝပေါ့လူလိုဆိုနောက်ဘဝဖြစ်မဲ့အောင်ဒီဘဝဖြစ်သွားမယ်ဆိုတဲ့တဘောပေါ့အဲအဲ့လိုမျိုးပုံစံလည်းတွေ့လိုက်ရတယ်အဲအမားတော့အဲ့တိုင်းပါပဲဦးဇင်းတံရအနေနဲ့နှပ်ပြီးအရင်ဦးဇင်းတံရနှပ်ပြီးရပါနှပ်ပြီးမှပဲဆက်နေမယ်ဆိုရင်တော့နှစ်သက်တန်းကိုကုန်ပြီးတော့မှလူပြီးလာလို့ဒီအခုပါရမီအဲ့မှာဦးဇင်းတံရကဒီနိဗ္ဗာန်ကိုမြန်မြန်ရောက်ချင်တဲ့အတွက်နတ်သက်တမ်းမကုန်မှာပဲသူသူကလည်းရှေ့ဟိုကနောက်ဘဝတွေအကုန်သိတယ်နတ်သက်တမ်းမကုန်မှာလူပြီးဆင်းပြီးတော့လှုပ်ရှားကြည့်တယ်လားလှုပ်တာပေါ့နော်အဲ့အဲ့လိုလှုပ်တဲ့အတွက်ဒီလိုကိုယ်နဲ့သူရသူရစုတဲ့တဘောပေါ့သူတို့ပါရမီဆက်တယ်အကုန်စုပြီးတော့ညီမလှုပ်တာခိုင်းတာပါရမီတာသနာပဲပြောပြောဘလူပဲပြောပြောလေဒီနိဗ္ဗာန်ရောက်ကြောင်းဟိုအဖက်ဘက်ကလူတွေလည်းကုညင်းနတ်တွေလည်းကုညင်းပါရမီဖြည့်ပြီးတော့လောက်ကြတဲ့တဘောဖြစ်ပါလေ